အခုကျွန်တော်လုပ်ပြထားသလိုမျိုး AI ဗီဒီယိုလေးကိုအလွယ်ကူဆုံးနည်းနဲ့ဘယ်လိုမျိုးလုပ်ရမလဲဆိုတော့ကိုကျွန်တော်ပြပြပေးမယ်ဒီလိုဗီဒီယိုလေးလုပ်ဖို့အတွက် Capcut application မှာလုပ်လို့ရပါတယ် Okay ကျွန်တော်တို့ Capcut ကိုဖွင့်မယ်ထုံးစံတိုင်းကျွန်တော်တို့ new project ကနေကျွန်တော်တို့လုပ်ချင်တဲ့ပုံလေးကိုယူလိုက်ပါပုံလေးပေါ်လက်လေးနဲ့တစ်ချက်ထောက်လိုက်ဒါဆိုရင်ဒီအောက်မှာ tool လေးတွေပေါ်လာပြီအဲ့ဒီထဲမှာ style ကိုရွေးလိုက်မယ်အရှိဆုံးက training ထဲမှာရှိပါတယ်အပေါ်မှာသူက free လို့လည်းပြထားပေးပါတယ်တခုသတိထားမှာကဒီ AI2 ကိုသုံးဖို့အတွက်ကျွန်တော်တို့ free ကိုနှစ်ခါပဲသုံးလို့ရမှာဖြစ်ပါတယ်နှစ်ခါကြော်သွားပြီဆိုရင်တော့ pro လို့ပြောင်းအောင်ပါပါဒါလေးတစ်ခုတော့သတိထားစေချင်ပါတယ် Okay ကျွန်တော်တို့ကသုံးမဲ့ AI2 လေးကိုထောက်လိုက်ပါဒီမှာတော့တော်တော်လေးကိုစောင့်ရပါတယ်ကျွန်တော်ဆိုရင်ဒီဗီဒီယိုလေးကို9မိနစ်လောက်ထိစောင့်လိုက်ရပါတယ်စိတ်ရှည်ရတဲ့စောင့်ပါဒါဆိုရင်တော့ကျွန်တော်တို့လိုချင်တဲ့ AI ဗီဒီယိုလေးရပါပြီ Okay အဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကကိုယ့်အတွက်ကြိုးရှိရဆိုရင် like လေးနှိပ်ခဲ့ပေးပါဦးကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်